အာမိဘပြည်သူတွေအနေနဲ့ရွှေဝယ်မယ်ဆိုရင်တွားပြီးတော့ဝယ်လို့မရတော့မယ့်ဆိုင်9ဆိုင်ရှိတယ်ရွှေဆိုင်9ဆိုင်မန္တလေးမှာ4ဆိုင်ရန်ကုန်မှာ3ဆိုင်အဲ့တော့ဘယ်ဆိုင်နေလဲဆိုတော့စပြောမယ်နော်ရွှေတွားဝယ်လို့မရဘူးနော်ရွှေတွားဝယ်လို့မရတော့မယ့်9ဆိုင်ဆိုင်9ဆိုင်ရွှေတွားဝယ်လို့မရတော့တဲ့နာမည်အဲ့မှာနာမည်ကြီးကြီးရွှေဆိုင်တွေလည်းပါလာတယ်ဗျကြားဘူးကြားလိမ့်မယ်မောင်ကိန်းရွှေဆိုင်ရန်ကုန်မှာဆိုမောင်ကိန်းရွှေဆိုင်ကြားဘူးကြားလိမ့်မယ်မောင်ကိန်းရွှေဆိုင်မှာရွှေဝယ်လို့မရတော့ပါဘူးနောက်တစ်ခုကနယူးတိုင်စင်ကြားဘူးလိမ့်မယ်နယူးတိုင်စင်ဆိုတာကျွန်တော်တို့ရန်ကုန်မြို့လေကောင်ပါဗျာကျွန်တော်မှတ်မိတယ်လားပေါ့နော်မျိုးလုံးတွေမှာကျွန်တော်ပြန်ပေါ်လောင်စဉ်းစားကြည့်နယူးတိုင်စင်မြို့လေကောင်တရုတ်တန်းဘက်မှာလို့ပြောလို့ရတယ်ပေါ့အဲ့ဘက်ချမ်းပါတော်တော်လေးဘာဖြစ်တယ်ဟိုဆိုင်ဘူးကြီးကြီးနဲ့ခိုင်ထားတာဟုတ်နော်ဆိုတော့နယူးတိုင်စင်နောက်တော့ခရမ်း3ခွရွှေဆိုင်နဲ့ခရမ်း3ခွရွှေဆိုင်ကတော့ကျွန်တော်ထင်တယ်ရန်ကုန်ကပဲဒါပေမဲ့ဘယ်နာလဲတော့ကျွန်တော်မျိုးလုံးနဲ့မမြင်ဘူးပေါ့နော်ကျွန်တော်သိတာမောင်ကိန်းဆိုသိတယ်မြူးတိုင်ဆင်ဆိုသိတယ်ဒါရန်ကုန်မှာရှိတဲ့အဲ့ရွှေဆိုင်30အဲ့ရွှေဆိုင်30ဟာသွားပြီးတော့ခင်ဗျားတို့နေရွှေသွားဝယ်လို့မဖြစ်တော့ပါဘူးအဲ့တော့အဲ့ဆိုင်မှာသွားပြီးရွှေသွားပြီးတော့ဝယ်နေမိတယ်ဆိုရင်မနဲ့ပြန်ရခင်တော့ဝယ်ခဲ့တဲ့ရွှေတွေရှိတယ်ဆိုရင်လည်းဆက်တော့ထားပါဗျာဒါပေမဲ့တခြားနေရာမှာသွားရောင်းချမယ်ဆိုရင်ခင်ဗျားတို့နည်းနည်းလေးတော့ risk တော်တော်များသွားပြီအဲ့လိုပဲမနဲ့ပြန်မှာသွားပြီးခုကျွန်တော်ရုပ်သံညပြောပြီးတဲ့ဒီမနဲ့ပြန်မှာသွားဝယ်နေသေးတယ်ဆိုရင်တော့ခင်ဗျားကျွန်တော်ရုပ်သံကိုနားမထောင်လိုက်မိတာခင်ဗျားတော်တော်ကန်ဆိုးတာပဲလို့ပဲပြောချင်တယ်ရွှေသွားမဝယ်ဘူးဆိုင်ရန်ကုန်က3ဆိုင်နောက်ထပ်ဆိုင်တွေတိုက်ထလာအောင်မယ်အခု3ဆိုင်နောက်တစ်ခုကမန္တလေးမှာ4ဆိုင်အဲ့တော့မန္တလေးမှာနေတဲ့ပြည်သူတွေအနေနဲ့သွားဝယ်လို့မရတဲ့ဆိုင်4ဆိုင်ရွှေသွားဝယ်လို့မဖြစ်တဲ့ဆိုင်4ဆိုင်အဲ့ဒါဘာလဲဆိုတော့တစ်ချက်ကရွှေစင်ဝင်းရွှေတန့်ရွှေစင်ဝင်းရွှေတန့်စင်လုပ်ငန်းเนาะရွှေစင်ဝင်းရွှေတန့်စင်လုပ်ငန်းနောက်တစ်ခုကရွှေမင်းသားရွှေလော်ဖူလုပ်ငန်းနောက်တစ်ခုကမန်းစပယ်ရွှေရောင်းဝယ်ရေးလုပ်ငန်းမြမရွှေရွှေဆိုင်လုပ်ငန်းဆိုင်ရှိတဲ့လေးခုမှာတော့ခင်ဗျားတို့ရွှေသွားပြီးတော့ရွှေနဲ့ပတ်သက်လို့ဘာမှလုပ်လို့မရပါဘူး။အဲ့စုစုပေါင်းအဲ့ခုနှစ်ခုမှာခင်ဗျားတို့ရွှေသွားပြီးတော့ရွှေနဲ့ပတ်သက်ပြီးခင်ဗျားတို့သွားပြီးခင်ဗျားတို့ရဲ့ပတ်စံတွေရွှေနဲ့ပတ်သက်ပြီးအဲ့မှာသွားပုံအောသုံးမယ်ဆိုရင်ခင်ဗျားတို့ဘဝမှာပြတ်သွားနိုင်တယ်။မှားသွားနိုင်တယ်။ဘဝကလုပ်လို့မရပါဘူးဆိုတော့ပြောချင်တယ်။အဲ့တော့ရွှေဆိုင်တွေကိုရွှေသွားဝယ်တော့မယ်ဆိုရင်ခင်ဗျားအိမ်မှာခင်ဗျားပတ်စံလေးစုမိစောင်းမိလေးရှိလို့ဟိုပတ်စံကြီးထားတာခက်လို့ရွှေလေးစုထားခြင်းနဲ့ဆိုပြီးတော့ရွှေဝယ်ခြင်းနဲ့ဆိုရင်အခုကျွန်တော်ရွတ်ပြသွားတဲ့ခုနှစ်ခုကိုနေရာခုနှစ်ခုကိုလုံးဝခုနှစ်ခုကိုလုံးဝမတော်မိပါစေနဲ့ဆိုတော့ခင်ဗျားတို့ပြောမယ်ဟာဘာဖြစ်လို့လဲခင်ဗျားကိုကျွန်တော်တို့ေဘာဖြစ်လို့ကျွန်တော်တို့အဲ့မတော်လို့မရတာလဲဆိုမရခြင်းအကြောင်းရ Here's how ဒီလိုလာပြီ Here's how ပေါ့နော်ဘယ်လိုလာမလဲဆိုတော့ဒီဘိုးဘန်ရဲ့ဥဆောင်မှုနဲ့ဒီရွှေနဲ့ငွေကြီးစိတ်ဝဲစောင့်ကြည့်ထင်းထင်းကျက်ကျက်ကြမ်းမဲ့ကောမဒီကနေပြီးတော့ဒီပူပေါင်းစစ်စင်ရေးသူအဖွဲ့တွေကနေပြီးရန်ကုန်မက်ဒလီမှာရှိတဲ့ရွှေဆိုင်တွေကိုကွင်းစစ်စစ်မှုလုပ်တဲ့အခါမှာဒီရွှေဆိုင်ခုနှစ်ခုပေါ့နော်အဲ့ဒီရွှေဆိုင်ခုနှစ်ခုကတော့အဖို့တန်ရွှေရောင်းဝယ်ရေးအတိမတ်ပြုမှတ်ပုံတွေလက်မှတ်မရှိခြင်းအပါအဝင်ရွှေရောင်းဝယ်သူများလိုက်နာရမယ်အဖို့တန်ရွှေရောင်းဝယ်သူများဆိုင်ရာညွန်ကြားချက်ကိုလိုက်နိုင်ရင်ပြက်ွက်ခဲ့တယ်ဆိုလိုတာကတော့ဒီအဖို့တန်ရွှေရောင်းဝယ်ရေးဆိုင်ရာအတိမတ်ပြုမှတ်ပုံတွေလက်မှတ်မရှိတာမကြောက်ရရင်တော့ရွှေလောကမှာမှတ်ပုံတွေလက်မှတ်မရှိတဲ့ပေါ်ရင်းဖွင့်ရောင်းနေတယ်ဆိုတဲ့ဘောမျိုးကြီးအဲ့ဒါဆိုရင်ခင်ဗျားအစိုးရရဲ့ဌာနဆိုင်ရာတွေကအရေးယူမှုဘယ်လောက်တောင်ပေါ့ရော်လဲဘယ်လောက်တောင်ခင်ဗျားဟိုစိစစ်ကြက်မှမှုအားနည်းခဲ့တယ်ဆိုတာပေါ်လွင်သွားပြီဗျဒီလိုဘာဖြစ်လို့တော့မှာနော်ဆိုတော့ license လိုတယ်လေ license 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 မရှိဘဲလုပ်နေတာတဲ့